ไอ้หรอตรุอ่ะงาเนี่ยตะกาวอ่ะไม่ได้เฉยมาคริสต์ตอร์ตะเป้เนี่ยบาเลิกอ่ะมันไม่ติดเนาะคริสต์ตอร์นอกเลยตะเป้ดิชื่อเนาะคริสต์ตอร์ก็ตีเยตีพี่แล้วชื่อเปลี่ยนถ้าไม่เอาล่ะได้ฉิมมาคริสต์ตอร์ตะเป้เนี่ยบาเลิกอ่ะมันไม่ติดเนาะคริสต์ตอร์ตะเป้เนี่ยบาเปล่าเลยตะกาวอ่ะไม่ยาวเตะกาวอ่ะไม่ยาวตะเนี่ยลงงาเนี่ยแหละตะกาวอ่ะไม่ได้เฉยมาเนาะส่วนอคันเนี่ย
မင်းတို့မှာစားကြရှိလားလို့ပြီးတဲ့ကမှာငါတို့မှာစားကြမရှိဘူးတို့တို့ပြန်ဖြေတယ်အဲ့အချိန်မှာခရစ်တော်ကဆက်ပြောလဲလို့ပြောတော့မှာယေရှုကလေလက်ရပင်တိုင်းပိုက်ကုန်ကိုဖြစ်ချတော့ထိုတို့ပြုတ်လင်ရတဲ့မြူမိတ်တော်မူသည့်တိုင်ထိုသူတို့သည်ခစ်ချ၍များစွာသောငါတို့ကိုအုပ်ပြီးတော့ကြောင်းပိုက်ကုန်ကိုဆွဲ၍မရတိုင်းတဲ့ခရစ်တော်ကမင်းတို့မှာဘာမှစားကြမရှိဘူးဆိုရင်မင်းတို့ပိုက်ကုန်ကိုမင်းလက်ရပဲချလိုက်တဲ့သူတို့ပြောတဲ့တိုင်ချတယ်ဒါပေမဲ့ခရစ်တော်မှာသူတို့မသိဘူးကျားတဲ့ခါမှာတဲ့ငားရည်အများကြီးရတယ်စံစာထဲမှာလေကျွန်တော်စံစာထဲမှာငားရည်ရှိတယ်ငားရည်မိတာရှိတယ်ဒါပေမဲ့ဒီစံစာထဲမှာပဲယောဟန်ခရစ်ဝင်ခန်းကြီး27တပတ်ငားဘယ်နှကောင်မိလဲဆိုတာပြောတာငား153ကောင်မိရဲ့စံစာအတိအကျပဲငား153ကောင်မိတာတော့မှပိုက်မဆုပ်ဘူးပိုက်မကွဲသောဆိုဘာကြောင့်လဲခရစ်တော်ခိုင်းနေလို့ခရစ်တော်ခိုင်းနေငားဘလောက်များများပိုက်ကွဲနိုင်စရာအကြောင်းမရှိဘူးအဲ့အချိန်မှာထိုခါယေရှုချစ်တော်မူသောတပည့်ကအဲ့မှာယေရှုချစ်တော်မူသောတပည့်ကရှင်ယောဟန်ဖြစ်တယ်ရှင်ယောဟန်ခရစ်ဝင်ကိုခရစ်ဝင်ကျမ်းကိုရေးတာသူကိုယ်တိုင်တောင်မှတ်တမ်းတင်ထားတာအဲ့မှာသူပြောတယ်လို့ငါတို့သခင်တဲ့ဒါငါတို့သခင်ပဲလို့ပြောတယ်ယောဟန်ပြောတဲ့အချိန်မှာတဲ့အဲ့မှာချက်ချင်းပဲပေပြုကအခုကတော့မချုံနဲ့ရေးတဲ့စီးပြီးတော့ခုန်ချပြီးတော့ခရစ်တော်စီပြေးတာကျမ်းစာထဲမှာနော်ကျမ်းစာထဲမှာခရစ်တော်ပြေးပြီးတော့ငါသခင်ပဲဆိုပြီးတော့ပေကျုပ်ကရေတဲ့ကုံချပြီးတော့အခုတော့မချုံချက်ချင်းပြေးတယ်ကူးပြေးတယ်ဒါပေမဲ့ကျန်တဲ့ချားရောက်တဲ့လေပေါ်မှာပဲသူတို့လာအဲ့မှာကုန်းပေါ်သို့ရောက်သွားခါတဲ့မိခဲပုံကို၎င်းကင်ထားသောငါးကို၎င်းမုတ်ကို၎င်းတွေ့ရတယ်တကယ်တော့တပည့်တော်တွေကိုမေးတဲ့ကမ္ဘာမင်းတို့ဒီမှာစားစရာရှိလားလို့ပြောတော့မရှိဘူးဘာမှမရှိဘူးဒါပေမဲ့သူတို့ကုန်းပေါ်ရောက်တဲ့ကမ္ဘာသူတို့မှာစားစရာအဆင်ပြေရှိနေတယ်ခရစ်တော်ဟာကျွန်တော်ကိုးပဲဒီနေ့ကျွန်တော်ကိုးပဲယေရှုခရစ်တော်ဘာမှမရှိလဲကျွန်တော်အတွက်အားလုံးလုပ်ပေးနိုင်တယ်ဘာမှမရှိလဲကျွန်တော်ဘာမှမရှိနေပြီဆိုကျွန်တော်အတွက်အားလုံးသူပြင်ပေးနိုင်တယ်နောက်ဆုံးသူတို့ကုန်းတော်တက်လာတဲ့အချိန်မှာငါခင်လည်းတွေ့ရတယ်မဟုတ်ဘူးလည်းတွေ့ရပါတယ်တွေ့ရတယ်ဆိုတာကိုတွေ့ရပါတယ်เนาะကျွန်တော်စမ်းစာထဲမှာအဲ့တော့အခန်းငယ်7နှစ်မှာเนาะဥပမာကျွန်တော်ပြောယေရှုကလည်းလာ၍နဲ့နဲ့စာကိုစားကြလို့မိတ်တော်မူတယ်။လာချစ်သားတို့။ငါမင်းတို့အတွက်ပြင်ထားပေးတယ်။မင်းတို့ breakfast လာစားပါလို့ခရစ်တော်ခေါ်ပါတယ်။တနေ့ကြိုက်။တို့တစ်ချိန်ကြိုက်။ကျွန်တော်တို့လည်းအဲ့လိုပဲခရစ်တော်ခေါ်တော့ကြားပြီးတော့မှခရစ်တော်ကိုယ်တိုင်လှုပ်ကြွေးတဲ့အစားအစာကိုကျွန်တော်စားရပါပါလို့။ဒါပေမဲ့ဒီနေ့ကျွန်တော်တို့လည်းသူကျွေးမယ်ဆိုတဲ့ဟာကိုကျွန်တော်ဒီနေ့ trust ဒီနေ့ကျွန်တော်တို့စိတ်ချယုံကြည်ခြင်းနဲ့တက်တာကိုလည်းရှောက်လန်းမှုရှိပါတယ်ခရစ်တော်ကလာမင်းတို့အတွက်ငါနဲ့လက်စာပြတတ်တယ်ဘာမှမရှိတဲ့အခြေအနေကနေခရစ်တော်လှုပ်ပေးတာဖြစ်တယ်ဒီကျွန်တော်ကမ္ဘာဥကျခန်းကြီးတစ်ချက်ကိုကြည့်တဲ့အခါမှာဘုရားရှင်ကကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်ဘာမှမရှိတဲ့အခြေအနေကနေဖန်ဆင်းတာဖြစ်တယ်ဘာမှမရှိဘူးလွတ်လပ်လာတာတည်းကနေပြီးတော့ဘုရားရှင်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်အခုလေခရစ်တော်ဘုရားသားဖြစ်တဲ့ခရစ်တော်လေဘာမှမရှိတဲ့အခြေအနေကနေသူ့ရဲ့တပည့်တော်တွေအတွက်နန်နက်စာ breakfast ကိုပြင်လာပေးတယ်ဆိုတာကိုကျန်းစာကမှတ်တမ်းတင်ထားတာကိုတွေ့ရပါတယ်လို့သခင်ချစ်တော်မူကြောင်းကိုတပည့်တော်တို့သည်သိကြတော့ကြောင်းကိုတော်သည်အဘယ်သူနည်းဟု၍တစုံတစ်ယောက်များမမေးလျှောက်ဝန်ကြယေရှုသည်လာ၍မုန်နှင့်ငါ့ကိုယူပြီးနေသူတို့အားပေးတော်မူလေခရစ်တော်ဘလောက်တောင်နော်ခရစ်တော်ဟာကျွန်တော်ကိုယ်ခွေတဲ့ခရစ်တော်ဟာကျွန်တော်ဘလောက်တောင်ဂရုစိုက်လေဆိုတာကြည့်အဲ့တော့တပည့်တော်တွေကခရစ်တော်ရှင်သေပြီလို့ရှင်မထားမဲ့သူ့မှာဘာလို့ဆရာလို့ဆရာမရှိလို့ငားပြန်များလို့ကျွန်တော်မထင်ဘာကြောင့်လဲလို့ပြောတော့သူတို့မှာဘာလို့လဲဘိုင်းပြဿနာရှိဘိုင်းပြဿနာလို့ပြောတဲ့ကမှာသူတို့မှာရှိလဲဆာလောင်တယ်ဆာလောင်တယ်လို့ပြောတဲ့မှာသေလို့ဆရာလဲဆာတယ်အတင်းသားလဲဆာတယ်ဘုံကြီးလဲဆာတပည့်လဲဆာဆာတယ်ဆိုတာလေလူတိုင်းဆာတယ်အဲ့တော့ခရစ်တော်တပည့်တွေလဲသူတို့မှာခရစ်တော်မရှိတော့ဘယ်မှာသူတို့ဘာလို့ဆရာမရှိလို့သူငါငားပြန်များတာမဟုတ်ဘိုက်ဆားတယ်ဒါကိုခရစ်တော်သိတယ်ဒါကြောင့်မလို့သူတို့ကိုယ်တိုင်သူတို့အတွက်ခရစ်တော်ကိုယ်တိုင်က breakfast ကိုလုပ်ကြည့်ခဲ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်အားလုံးလဲခုနကတော့တစ်ချိန်ပါသွားတယ်နော် go we make a way တို့ခရစ်တော်ကကျွန်တော်တို့အကဲအကောင်းဆုံးမိတ်ဆွေတို့ခုနကတော့ one year တို့ခရစ်တော်တို့မှာယုံကံနေရတဲ့ဟာတွေခရစ်တော်သိပါတယ်ခရစ်တော်သိပါတယ်အဲ့တော့ဒီကျမ်းစာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာခရစ်တော်ဟာကျွန်တော်တပည့်တော်တွေကိုသူလှုပ်ကျွေးနေတယ်လို့ပဲကျွန်တော်ဒီနေ့စိုးရိမ်ရတဲ့ one year တွေစ
So ye ya de sa belo sa ya belo belo tau ya belo so. Ma pu ne tu ko dai lou twin me tu ko dai pan bu me so da wo di chan sa li a pi patama ti che na li ya ba le lo. Di ni na ne sa wo sa pi la li chan lo tha me che ba na ne sa wo sa pi la ma sa di ne no sa di ne no crypto lou pi me ha wo chan lo sa ya a la ga trust a la ga trust crypto chan lo လုတ်ပေးလိမ့်မယ်မစိုးရင်လည်းမပူနဲ့ငါမနဲ့ပြန်ဘယ်လိုစားမယ်ဘယ်လိုလုပ်ရမလို့သွားမှာမပူပါနဲ့ခရစ်တော်ဟာကျွန်တော်တို့တပည့်တော်တွေကိုသူကိုယ်တိုင်လုတ်ကျွေးသူလိုပဲကျွန်တော်တို့ကိုလည်းဒီနေ့ဒီအချိန်မီလင်သူလုတ်ကျွေးပြုစုမယ်ဆိုတာကိုသူကတိပထမကတိပေးနေတာဖြစ်ပါတယ်လို့အဲ့တော့ပြီးတော့ချက်ချင်းပဲခရစ်တော်ကပေးကြည့်ကိုမြည်တယ်နော်နောက်ချက်လာတဲ့၃ငါမြည်တယ်၃ငါမြည်တယ်အ
စီရင်ခံနေရတဲ့အချိန်မှာပေတရုကခရစ်တော်ဝင်တဲ့ချိန်ညင်းလာ3ချိန်3ချိန်ညင်းတယ်အဲ့တော့ဒီမှာခရစ်တော်ရှင်ပြန်ထမြောက်လာတဲ့အချိန်မှာခရစ်တော်ကပေတရုကိုပြန်မေးတယ်3ခါပြန်မေးတယ်ခရစ်တော်မိငါ့ကိုချစ်လားပေတရုအဲ့တော့ခရစ်တော်မေးတယ်ဟာပထမတစ်ချက်ငါ့ကိုယေရှုကယောနဤသားရှိမောဤသူတို့သည်ငါ့ကိုချစ်သည်ချက်တင်သည်သာ၍ချစ်တော်မူရှိမုံပေတရုအားမေးတော်မူလေဟုတ်ပါ၏သခင်ကိုတော်ကိုကျွန်ုပ်ချစ်သည်ကိုကိုတော်တည်တော်မူ၏လျှောက်၏ကျိုးလျှောက်သောငါဤသူတို့ငယ်တို့ကိုကြွေးမွေးတော်မူမိန်တော်မူလေပထမတစ်ချက်ငါ့ကိုချစ်လားငါချစ်တဲ့ကိုတော်ဒါဆိုရင်ငါတိုးတွေကိုကြွေးမွေးပါတခါထပ်မေးတယ်မင်းငါ့ကိုချစ်လားပေတရုချစ်တယ်ဒါဆိုလေငါတိုးတွေကိုထိမ့်ပါတဲ့ကျွေးမွေးပါထိမ့်ပါတဲ့နောက်ဆုံးတော့တတိယအချိန်ခရစ်တော်ကချက်မေးရမင်းရောချစ်လားလို့မေးရပေတရုစိတ်နာတယ်စိတ်နာတယ်လို့ပြောတာဒီစကားလုံးလေးကိုကျွန်တော်ပြန်ပြီးလေ့လာတယ်ပေတရုကလေခရစ်တော်ကိုသွားပြောအကင်းလှုပ်တာမဟုတ်ဘူးပေတရုကခရစ်တော်သူ့ကိုသုံးခါမေးလာတဲ့ခါမှာ तू ရှက်လာဘာကြောင့်လဲလို့ပြောတဲ့ခါမှာ तू ကိုယ်တိုင်ခရစ်တော်ကိုယဉ်ပယ်တာ तू ရှက်လာသူရှက်လာကျွန်တော်တို့တရားရောက်ကိုလိန်ထားတယ်ဆိုရင်ကျို့တရားရောက်မဟုတ်တာလောက်ထားတယ်ဆိုရင်ကျောင်းကသူများလာမင်းကျွန်တော်ရှက်တာပဲရှက်ရင်ကျွန်တော်မျက်နှာမှာတပြေးပေါ်တာဒီမှာပေတရုစိတ်နာဆိုခရစ်တော်စိတ်နာမဟုတ်ရှက်လာတယ်သူ့ကိုသူအပြစ်သိလာတယ်နော်သိလာတဲ့အခါမှာခရစ်တော်ကတခင်ကိုတော်ဒီခတ်တိန်သောအရာတို့ကိုသိတော်မူ၏ပေတရုကပြန်ဖြေတာကိုယ်တော်ကိုအကျွန်ုပ်ချစ်သည်ကိုကိုတော်တိတော်မူ၏လျှောက်တော်ယေရှုကငါဤသူတို့ကိုကျွေးမွေးလောပထမတစ်ခေါက်ကျွေးမွေးလောထိမ့်သိမ်းလောကျွေးမွေးလောဒီနေ့ပေတရုကိုခရစ်တော်ကမေးတာမင်းငါသူတွေကိုမင်းငါကိုချစ်လားလို့မေးချစ်တယ်လို့ပြောတိုင်းခရစ်တော်ဘာလို့ပြောလဲဆိုငါသူတွေကိုကျွေးမွေးပါထိမ့်သိမ်းပါဒီနေ့ကျွန်တော်ခရစ်တော်ကိုချစ်တယ်လို့ကျွန်တော်ပြောတယ်ဆိုရင်ကျွန်တော်အနီးနားမှာရှိတဲ့ကျွန်တော်တို့ဒီနားမှာရှိတဲ့ကျွန်တော်မိသားစုဒီနားမှာရှိတဲ့ကျွန်တော်ညီကောင်မောင်နှမတွေကျွေးမွေးဖို့လိုပါတယ်ထိမ့်သိမ့်ဖို့လိုပါတယ်နောက်တစ်ချက်ကျွေးမွေးဖို့လိုပါတယ်လို့ကျမ်းစာ3ခုမှာကျွေးမွေးရဲ့လို့ပြောတဲ့အခါမှာကျွန်တော် physically ရော spiritually ရောကျွန်တော်အားပေးခြင်းပါလေကျွေးမွေးပါကျွန်တော်ခရစ်တော်ဘဇက်နဲ့ပဲချစ်ပြီးတော့မှတကယ်ပဲအရှင်ကမလာဘူးဆိုရင်ဒါပေတရုကိုခရစ်တော်ကမေးနေတာအဲ့ဒါပဲအဲ့တော့ခရစ်တော်ကမေးတဲ့ကံမှာပေတရုပြန်ဖြေတဲ့ဟာကခတ်သိမ်းသောအရာတို့ကိုကိုတော်သိပါတယ်ကိုတော်ကိုကျွန်တော်ဘလောက်ချစ်တယ်ဆိုတာကိုတော်သိပါတယ်ပေတရုပြန်ဖြေတဲ့စကားလည်းအရင်လေးနဲ့ကိုတော်ကမင်းကိုချစ်တယ်ဒါပေမဲ့လည်းမင်းကငြင်းပယ်ခဲ့တာကငါမင်းကိုမချစ်လို့မဟုတ်ဘူးမင်းသိပါတယ်ငါကြောက်လို့ပါဒီနေ့ဗီဒီယိုလေးကိုခင်ဗျာ like ပို့ကိုတော်ကျွန်တော်တို့ချစ်ပါတယ်ဒါပေမဲ့ကိုတော်ကိုကျွန်တော်တို့တစ်ခါလေမချစ်တဲ့အချိန်တိုင်းမှာတစ်ခါလေကျွန်တော်တို့ကိုအသက်အန္တရာယ်ဖြစ်လာမဲ့အချိန်မှာကျွန်တော်တို့ကိုခရစ်တော်ကိုညှင်းပယ်လိုက်တဲ့အချိန်အများကြီးရှိခဲ့ပါပြီလို့ဒီနေ့ကျွန်တော်ပိုက်ဆံအရာကျွန်တော်လူမှုရေးရာအရာအပေါင်းအသင်းအရာမိသားစုအရာကျွန်တော်တို့ကြာရှုံတဲ့အရာတွေအများကြီးရှိတယ်အဲ့တော့ပေတရုလည်းကြာရှုံခဲ့တယ်ဒါပေမဲ့ခရစ်တော်ဒီတိုင်းတော့မထားခြင်းခရစ်တော်ဒီတိုင်းထားရင်ပေတရုကလေ
သူ့အထဲထဲမှာလေတနှုံနှုံနဲ့သူခံစားနေရမှာဒါမှမဟုတ်ချက်ချင်းပေကျုစီလာပြီးတော့မှသုံးခါပြီးလာမင်းငါ့ကိုချက်လာလို့ပြီအဲ့မှာပေကျုကငါမင်းကိုချက်တယ်ချက်တယ်ဆိုငါသူ့ကိုကျွေးပါပေကျုကိုပြန်ပြီးခရစ်တော်တည်ဆောက်နေတာဖြစ်တယ်ဒီနေ့ကျွန်တော်အားလုံးတနည်းတစ်ပုံနဲ့ကြာဆုံးခဲ့ပါအမျိုးမျိုးနဲ့ကြာဆုံးခဲ့ပါဒါပေမဲ့ခရစ်တော်ဒီနေ့ဒီတိုင်းကျွန်တော်မထားဘူးကျွန်တော်အကောင်းဆုံးသောမိတ်ဆွေဖြစ်တယ်ကျွန်တော်တို့ကိုပြန်ပြီးတိဆောက်နေတဲ့ဖျားသခင်ဖြစ်တယ်ကျွန်တော်တို့ကိုလဲကြပြီးတော့မှအဲ့တနှုံနှုံနဲ့ခံစားနေတဲ့ဘဝထဲမှာကျွန်တော်တို့ကိုနေစေခြင်းနဲ့ဖျားမဟုတ်ဘူးဒီနေ့ပေကျူကိုသူပြန်ပြီးတိဆောက်တယ်အဲ့တော့နောက်ဆုံးသူပြောတဲ့စကားပေကျူတဲ့ငါမင်းကိုပြောမယ်တဲ့မင်းအသက်ပြိုတဲ့အချိန်မှာမင်းကြိုက်တာသွားတယ်မင်းကြိုက်တာသွားလို့ရတယ်ဒါပေမဲ့မင်းအသက်ကြီးလာတဲ့အချိန်ကြိုက်မင်းလုံးဝသွားလို့မရတဲ့အခြေအနေမင်းတို့လူတွေကကြိုက်တဲ့နေရာပို့တာမင်းခံရအောင်ပဲပေကျုကဘာပြောလဲမင်းအသက်ပြိုတဲ့အချိန်မှာမင်းကြိုက်တာမင်းငါ့ကိုလည်းကြီးနေမင်းငါ့ကိုကြိုက်တာလုပ်ခဲ့ပြီဒါပေမဲ့မင်းအသက်ကြီးလာတဲ့အချိန်ကြိုက်ရင်မင်းဒါမျိုးလုပ်လို့မရတော့ဘူးအဲ့အချိန်မှာခရစ်တော်ကဆက်ပြောတယ်လို့ပြောတဲ့မှာပေကျုဟာဖျားသခင်ရဲ့ဘုန်းကိုထင်ရှားရမယ်ပေကျုဟာသူ့လိုတည်ရမယ်အဲ့တော့ခရစ်တော်ပြောတာမင်းကတော့ငါနောက်ကိုလိုက်ပါမင်းကောညင်းပယ်ခဲ့တာညင်းပါစေဒါပေမဲ့ဒီအချိန်မှာမင်းကနောက်ကိုလိုက်ပါလို့ပေကျုကိုပြောတယ်ကျွန်တော်ခရစ်ယာန်တမိုင်းကိုကျွန်တော်ကြည့်တဲ့အခါမှာပေကျုလည်းခရစ်တော်နောက်ကိုလိုက်ခဲ့ရတာတည်လင်းရှိပါတယ်ခရစ်တော်ကကားတိုင်းပေါ်တက်တယ်ကားတိုင်းပေါ်အသေးခံရတယ်ပေကျုလည်းကားတိုင်းပေါ်အသေးခံရဒါပေမဲ့သူကတော့စောက်ထိုးဒီခံခဲ့လေဆိုတာကိုတွေ့ရတယ်ခရစ်တော်ကငါနောက်ကိုလိုက်ပါလို့ပေကျုကိုပြောခဲ့တဲ့အချိန်မှာနောက်ဆုံးပေကျုကအဲ့အမားတွေကိုပြင်ပြီးတော့မှအသက်ရှင်ပြီးတော့မှနောက်ဆုံးခရစ်တော်လိုပဲကားတိုင်းပေါ်အသက်အသေးခံခဲ့တယ်ဒါပေမဲ့သူကတော့ပြောင်းပြန်စောက်ထိုးအသက်ဒီခံခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်လို့ဒီနေ့ကျွန်တော်လိုက်ပါခရစ်တော်ကခရစ်တော်ကကျွန်တော်တို့ကိုအသက်ရှင်တဲ့အချိန်မှာလည်းမစိုးရင်လည်းဒါပေမဲ့သိရင်လည်းမစိုးရင်လည်းမင်းကဘုန်းအောင်ငါဘုံကိုထင်ရှားအောင်နေပါငါနောက်ကိုလိုက်ပါလို့ခရစ်တော်ကျွန်တော်တို့အမြဲပြောတယ်။ဘာကြောင့်လဲလို့ပြောတဲ့အခါမှာကျွန်တော်တို့ကတခါလေအသက်တာမှာကြာရှုံးမာရင်းမှုတွေနဲ့အသက်ရှင်လာတဲ့အခါမှာငါဖျားနဲ့များဘယ်လိုဆက်သွားရအောင်မလဲဆိုတာအမြဲစဉ်းစားတယ်။ဒါပေမဲ့ဒီအချိန်မှာဘာမှအဲ့ဒီအချိန်မှာဘာမှဝေဝါးပါမရှိနဲ့ခရစ်တော်ဟာအချိန်တိုင်းမှာကျွန်တော်တို့ကိုအမြဲပြန်တည်ဆောက်တဲ့ဘုရားသခင်ဖြစ်တယ်။ကျွန်တော်နားမှာအမြဲရှိတဲ့ဘုရားသခင်ဖြစ်တယ် God we make a way ကျွန်တော်အတွက်လမ်းကိုလည်းအမြဲပြင်ဆင်ပေးတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်အတွက်အကောင်းဆုံးမိတ်ဆွေဖြစ်တယ်ဆိုတာမမေ့ပါနဲ့အဲ့ဒါကိုကျွန်တော်သိပြီးတော့မှအသက်တာကိုပြန်ပြီးတည်ဆောက်ပြီးတော့မှသူ့နောက်ကိုဒီဇိုင်းမှမှလိုက်ဖို့လိုပါတယ်လို့အဲ့ဒါပြီးလည်းပြောအခန်းငယ်20ပါယေရှုချစ်တော်မူ၍အထက်ကညစာစားသောအခါ၌ယင်တော်ကိုမိ၍လောင်းရက်သခင်ကိုယ်တော်ကိုအံ့နံသောသူကအဘယ်သူနိယုနေသောတပဲ့တော်သည်လဲနောက်တော်သူလိုက်သည်ကိုပေကျုသည်လဲ၍မြင်လျှင်သခင်ဤသူ၌အဘယ်သူဖြစ်ပါလိမ့်မည်နိယုနေလျှောက်တော်ယေရှုကငါကြွလာသည့်ကာလတိုင်အောင်ထိုသူကိုနေစေခြင်းကငါအလိုရှိလျှင်သင်သည်အဘယ်သူဆိုင်သည်တင်မူကငါနောက်တို့လိုက်တော့ဟုမိတ်တော်မူ၏အဲ့တော့ပေကျုကိုခရစ်တော်အဲ့လိုပြောပြီးတော့ပေကျုကအနောက်လက်ကြီးတက်ကမှာယောဟန်လိုက်လာတာမြင်ရယ်ယောဟန်โอเคခရစ်တော်တဲ့ငါကတော့မင်းနောက်ကိုလိုက်ရမယ်မင်းရဲ့ဘုန်းထင်ရှားမယ်လို့မင်းကပြောပြီးပြီးရယ်အဲ့ယောဟန်ကဘယ်လိုဖြစ်မှာလဲเนาะယောဟန်ပေကျုကချက်ချင်းပဲပြောတာယောဟန်ငါကြာမင်းပြောတယ်ဟိုယောဟန်ကြောင့်လို့ဖြစ်ပါလေတဲ့အဲ့မှာခရစ်တော်ပဲပြောတာမင်းကငါနောက်ကိုလိုက်သူ့အလုပ်မင်းနဲ့မဆိုင်ဘူးငါနဲ့ပဲဆိုင်တယ်နော်ခရစ်တော်ပြောရှင်းရှင်းလေးပဲဒီနေ့ကျွန်တော်တို့အသက်တာထဲမှာဖခင်ကတော့မမသိစီတယ်ပြောဖခင်ဘုန်းတော်တင်ရှားတယ်မတင်ရှားဘူးဆိုတော့ကျွန်တော်အချားလူကိုတောင်းမကြည့်ပေကျူအဲ့ဒါကိုသွားကြည့်တာနော်ပေကျူကယောဟန်ကြောင့်လို့ဖြစ်ပါလေပေကျူကမင်းနဲ့မဆိုင်ဘူးမင်းနဲ့မဆိုင်မင်းကငါနောက်ကိုဒီဇိုင်းမမလိုက်ပါယောဟန်အလုပ်ကိုငါယောဟန်ဘာဖြစ်မလဲဆိုတာငါနဲ့ပဲဆိုင်နေဆိုပြီးတော့မှဒီနေ့ခရစ်တော်ကပေကျူကိုပြန်ပြီးတော့မှတတိပေးရတွေ့ရပါလေဒီနေ့ပထမဒီကျမ်းစာရှင်ယောခရစ်မခန်းကြီး27ကိုကျွန်တော်ကြည့်ခဲ့ကြပါခရစ်တော်ဟာကျွန်တော်အသက်တာထဲမှာလူအပ်တဲ့အရာကိုပြင်ဆင်ပေးတယ်
chain ma, the chain name of it, do ha. Jono, no so not chain ma. Do drink bone or tin shazi de lu, pissage in eh. I attempt ma. Jono, hang a jono di lu neabro, to meta blue chimale, pianbidoma, comparison, machai. Nada, ye ji eh, so there. Nabe, but you have the king bone or tin shaw, nabalu neamle, so there. ကျမကိုကိုကိုတစ်ချက်အရင်ဆုံးစဉ်းစားဖို့လိုပါတယ်လို့ဒါကြောင့်ဒီနေ့ဒီကျမ်းစာကိုကျွန်တော်လေ့လာပြီးတဲ့အခါမှာမိဂုံးနဲ့တစ်ခုကျွန်တော်အားပေးရှင်ကိုကိုကိုစဉ်းစားပါတမန်တော်ချက်ကဖခင်ရဲ့နိုင်ငံမှာငါရဲ့နေရာကဘာမှလဲရှင်းစဉ်းစားဖခင်ဖခင်တကယ်ကတုတ်နိုင်ငံကိုတိဆောက်နေတဲ့အချိန်မှာအဲ့တိဆောက်တဲ့နိုင်ငံတော်ထဲမှာငါရဲ့နေရာဟာဘယ်နေရာလဲနောက်တစ်ချက်ကငါဟာဘယ်နည
အဲ့ဒါကိုစဉ်းစားပြီးတော့မှမြင်လိုက်ကျွန်တော်အသက်တာထဲမှာဘုရားသခင်ဘုန်းတော်ကောင်းကောင်းထင်ရှားတဲ့လူတွေဖြစ်လာမှာမလွဲပါဘူးဒီနေ့အာသူကတော့ဟိုဟာလှုပ်လို့ငါရဒီယာမလှုပ်ရလို့မဟုတ်ဘူးဘုရားသခင်ကကျွန်တော်သူ့နေရာနဲ့သူကိုယ့်နေရာနဲ့ကိုထားရတဲ့လူကြီးဖြစ်တယ်အိမ်မှာလှုပ်နေရလို့ဝန်နေစရာအကြောင်းလဲကျွန်တော်ခဏခဏပြောပါလေဒီနေ့အာဒီမနေ့ပဲပေါ့နော်ဒီနေ့တစ်ချက်တီးပါကျွန်တော်ချက်မှာအမြဲပါဝင်နေစီးစားပါတော့အားလုံးသိကြပါနဲ့ပြန်ရမှာเนาะကျွန်တော်အားလုံးသတိရပြီပါလို့သူလဲเนาะအာသူပြဿနာနဲ့သူပေါ့เนาะရှိပါဒီပြဿနာနဲ့သူရှိတဲ့အခါမှာအင်ရှင်နေနဲ့အာဆင်မပြေတဲ့အခါကြတော့เนาะသူဒီနေ့တစ်ချက်တီးပဲအင်ရှင်ကချက်ချင်းပဲပြန်ပါလို့ပြောတာဒီနေ့တစ်ချက်တီးပြန်မှာဖြစ်ပါတယ်ပြစ်နာ live ကပြောလို့မရတော့ကျွန်တော်လေးအငြင်းစုတောင်းတယ်အငြင်းစုတောင်းပါတယ်ကျွန်တော်ယုံပါဟိုအိမ်မှာအလုပ်လုပ်တဲ့သမီးเนาะကုမ္ပဏီမှာလုပ်တဲ့သားသမီးဘာမှမတည်နေတဲ့ကြားထဲမှာအလုပ်လုပ်ရတဲ့အခါမှာဒီလူတွေကိုကိုတော့ဒီကြားထဲမှာကောင်းကောင်းမို့အလုပ်လုပ်နိုင်ဖို့ပြပြရှင်ရှင်ကြမ်းကြမ်းမှာဘေးကင်းလို့ဆိုတော့အလုပ်လုပ်နိုင်ဖို့ကျွန်တော်မျက်စုတောင်းတယ်အဲ့တော့ဒီနေ့အဲ့ဒါကြားတဲ့အခါမှာစိတ်မကောင်းเนาะစိတ်မကောင်းတကယ်စိတ်မကောင်းတာဒါပေမဲ့ तू ကတော့မရတော့ဘူးဒီနေ့ပြန်ရတော့မယ်ဒါပေမဲ့သူ့ကိုတော့ကျွန်တော်ပေါ့เนาะအာတကယ်ပဲကျွန်တော်ပိုးခင်မှာမြဲပေါင်ဝင်တဲ့သမီးကြောင်ဖြစ်ပါလေလို့ဒီနေ့ကျွန်တော်တို့တတိယဆိုရင်သူ့အတွက်လည်းစုတောင်းပေးပါဆိုတာကိုကျွန်တော်မိသားရက်ခံချင်ပါလေလို့အဲ့တော့ငါအမှန်ကန်ဆိုဒီကသင်ဒီပြိုတော့အသက်ရှိစဉ်ကိုပတ်စည်းလို့ရှိရအရင်ကသွားလာတတ်သည်ကျွန်တော်အသက်ပြိုတဲ့အချိန်မှာကိုလုံနိုင်တယ်ကိုသွားနိုင်တယ်ကိုလှုပ်ချာလှုပ်လို့ရတယ်ဒါပေမဲ့ကိုလုံးဝမလှုပ်နိုင်တဲ့အချိန်ရှိတယ်ကိုလုံးဝလက်ဖြတ်ပြီးတော့ငါလုံးဝမလှုပ်နိုင်တော့ဘူးဆိုတဲ့အချိန်တစ်ချိန်ရှိတယ်အဲ့ချိန်ကျရင်လုံးဝခရစ်တော်ကိုမမေ့ပါနဲ့အဲ့ချိန်ရောက်လာတဲ့အချိန်ကြီးခရစ်တော်ငါ့ကိုဘာဖြစ်လို့ဒါမျိုးပြည့်တွေ့ပါလဲခရစ်တော်ကိုလုံးဝမေ့ပါနဲ့အဲ့ချိန်တည်းကနေခရစ်တော်ကယလာငါမင်းကို breakfast ပြင်ထားပေးတယ်ငါမင်းအတွက်အကောင်းဆုံးငါစီမှာမင်းအတွက်အကောင်းဆုံး plan ရှိတယ်ဆိုတော့ခရစ်တော်စီကိုတည်ဖို့မမေ့ပါနဲ့ကိုလူကဒီလိုဖြစ်လို့ငါကဒီလိုမဖြစ်လို့လုံးဝလည်းဘာမှကျွန်တော် grief ဟောဝမ်းလဲစရာအကြောင်းလည်းမရှိဘူးကျွန်တော်ရောက်စီတိုင်းမှာဘုရားသခင်ရဲ့အကျဉ်းစီရှိတဲ့အခါမှာဒီနေ့ဘာပဲဖြစ်ဖြစ်ခရစ်တော်စီအမြဲပြေးပြီးတော့မှခရစ်တော်ပြင်ပေးတဲ့ lunch เนาะခရစ်တော်ပြင်ပေးတဲ့ breakfast ခရစ်တော်ပြင်ပေးတဲ့အာကျွန်တော်တို့ရဲ့ဘဝမှာကောင်းစားမဲ့ကောင်းလာမဲ့အရာတွေကိုပြင်ဆင်ပြီးတော့မှကျွန်တော်နေ့ရက်စဉ်တိုင်းခရစ်တော်စီကိုမရမကအရောက်ပြေးကြပါစို့လို့အားပေးနေဒီကုန်းချုပ်ပါတယ်နောက်ဆုံးမှာခရစ်တော်ပြင်ပေးတဲ့ breakfast ကိုကျွန်တော်အားလုံးစားကြပါစို့လို့အပင်နဲ့ညွှန်ချုပ်ပါတယ်ကျမ်းတော်ရွတ်ဆန်ပြန်ကွန်ပျူတာစီ